ရွှေရောင်ရွှေစင်းနဲ့ရွှေမင်းသမီးလာတို့ရွာလူမဆိုကွန်းတော်ကိုင်လာပြူကဘာကျော်များမြမအာရှတလွာမော်ဒယ်မယ်ရီရှုံးလိမ့်မယ်ဓမ္မမြည်နေကြီးဖြန်းတော်ရွှေရည်လန်းလေးပေါ့လဲရင်ရွှေရင်ကျော်ပြည့်မဲ့တမောမောအလူမြေတလင်းရွှေရောင်စင်းရွှေတရာရီဝင်းလို့ပေါ့ကာလာသားများအလုံးပြောကလူပွဲဆုံးမိန်းကလေးများဟတ်ထီအောင်လေးရသချင်းဆုံးအလူတို့လေးကမိုးတို့ညံအောင်ဆိုတီလို့သူကလေးနဲ့ကလူနေပြရွှေရိုးကိုမြင်သူများလည်းပြောအလူရှင်ကြီးလည်းပြောရတနာစိတ်လည်းလူတော်ပိတ်သိပ်ပါမည်ဖြစ်လို့ပြောအလူရှင်ကြီးလည်းပြောမြင်သူများလည်းပြောရတနာစိတ်လည်းမင်္ဂလာပိတ်သိပ်ပါမည်ဖြစ်လို့ပြောမန္တကြီးကလည်းရွှေရောင်စင်းနဲ့ဆံဝကြီးကလည်းရွှေရောင်စင်းနဲ့ရွှေတရားတွေရွှေလူဝင်းတော်ရွှေလူကြီးရဲ့အလူရှင်ပေါ်ကာလာလာများလည်းတော်တော်ချောတယ်ပြောကြလည်းများလည်းတော်တော်လာတယ်ရွှေလူကြီးကမြင်မြင်ဆိုင်ဆိုင်အားလုံးကြီးကငေးလူငိုင်း